จมารอมิโอลินทาราออกตุลาลาออกปอนเนาะโนเวมาลาจมารอยาติอุดุเอเดเฉยมาปอนเนาะลุลิลุทาชีเดปอเอ่อคูจิมาก็อาจารย์ๆนี่จังมะโลเอ่อลุเวมาเวลุผิดไล่เดเอ่อเนเน่รอปูมาผิดเดด้วยจังมะโลแฟชั่นเดมาริโอเลยเวมิตรายะคันเดปอตองมามาริลุโหยูยูทราดิชันนอลมิโอพลาติเซมปงซานเนี่ยยางมาราริโอตุยเดซับเจ็คโซเดอาจารย์ๆเนี่ยแหละเวเอ่อ นกูบอลยูยานี่เราตุยเพลารามิวจุเอ้กระเรกเดอร์เซียเลยยูยานี่ตุยเพลารามิวเร็วเลยจุยบ้านบางวิปีเดอร์ดูเรียเลยลีอุสิวินซาโลบอนเนาะเมื่อมาอยู่เชียวเลยสิวินซาเลยเมื่อมาวุ้นเลยสิวินซาเลยปีรอเมื่อมาอนุปัญญาเชียวเลยสิวินซาเลยลีพี่เดอร์ด้วยจังมือจมารัวกงยูอามาพี่บ้านยูชินสุรายังยงจะคุเรนเนี่ยมันพี่บุลียายบีเอ็มพี่อาร์เลยลีไปยึดตันเนี่ยชินจุเอ้บีมาชินตันยาร์เ industry ဖြစ်တယ်မလား The best costume lo baru sure suri ole che bi lo pe nai au phit par de tomorrow su le myo pe ba mi a chi dan a myo da a kaung song wo sa se yin mu su a chi dan a myo da mi a kaung song wo sa se yin mu su a la na khu naw na khu a ro a myo da wo sa se yin mu su de a myo da mi wo sa se yin mu su da phit par de a pe me lu ri ya lo tomorrow lu pinya shin ni wo be pe ma phit par de public vote ကလည်းပါပါမယ်။ Now jury ကလည်းပဲနေပြည်တော်မှာလည်းပဲရှိရဲ့ရေကူး studio မှာလည်းရှိရဲ့အဲ့ဒါနဲ့ကျမတို့ဒီမှာ fiber link နဲ့ OV banner နေတစ်ဆင့်ပေါ့နော်ဆက်သွယ်မှာဖြစ်ပါတယ်။9နာရီမတိုင်ခင်လောက်ပေါ့10နာရီခွဲလောက်ဆိုရင် vote public vote ကိုပိတ်ပါမယ်။ဟိုဒီထဲကကွင်းထဲကလူကတော့ jumper ရှိတဲ့အတွက်ကြောင့်မလို့ vote ပေးလို့မရဘူးလေ။အော်အပြင်ကပေးတဲ့ဟာကိုပဲ fiber ဆက်ကြောင်းကနေပို့ထားတဲ့ဒီ live ပေါ်တော့အဲ့ဒီ program ကနေတော့ပဲပေးရမှာဖြစ်ပါတယ်။အာစုလေးစုကိုချင်းမြင့်ပေးဖို့တည်ရည်ထားပါတယ်။စုမှာကိသာစုလည်းပါပါမယ်ပြီးတော့ trophy ပေါ့နော်ဒီစိတ်စုလည်းပဲပါပါမယ်။ကျွန်မတို့ creativity လေးတီထွင်ဖန်တီးမှုအားပေးတဲ့လူဖြစ်တဲ့အတွက်ကြောင့်မလို့ဝန်ဆန်းစီရင်မှုမှာလည်းမြန်မာဝတ်စုံကိုအကောင်းဆုံးတီထွင်ဖန်တီးထားတာကိုပေးဖို့အတွက်ကိုလည်းရည်ရွယ်ထားပါတယ်ပြီးတော့ဝန်ဆန်းစီရင်မှုဖြစ်တဲ့အကြောင်းခေါင်းကနေခြေထောက်အထိပေါ့နော် accessory စီပါပါမှဖြစ်ပါတယ်ဟိုပါဝင်ပေးတဲ့လူတွေကလည်းလေဟိုစိတ်ဝင်စားလို့ဗောနော်မြန်မာရုပ်ရှင်လည်းစိတ်ဝင်စားတယ်မြန်မာဝတ်စုံလည်းစိတ်ဝင်စားတယ်ပြီးတော့မြန်မာအမှုပညာရှင်များကိုလည်းစိတ်ဝင်စားတဲ့လူဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကကွန်ပျူတာမှာဖြစ်ပါတယ်ဟုတ်ကဲ့ပါဒါတော့ fashion နဲ့ပတ်သက်ပြီးတော့ဟုတ်ကဲ့ပြရမှာပါဒီဘောဆိုင်းလို့ဝတ်စားတဲ့ခိုင်လို့ဒီကရက်ရည်ရည်ထားတယ်ဘာမှမနေဘူးဘာမှမနေဘူးကြည့်တော့1952ခုနှစ်က Academy Program ကိုလုပ်ခဲ့တာလေအဲ့ဒီ Academy Program ကိုလုပ်လာရင်အဓိက concept ကတော့ inspiration ဆိုတဲ့အားပေးမှုတွန်းအားပေးမှုဖြစ်ပါတယ်အဲ့တော့3နှစ်ကြာသွားပြီမဲ့လို့ပြီးပဲနဲ့နေလိုက်လို့ရှိရင်6နှစ်ဖြစ်သွားမှာပေါ့နော်အဲ့ဒါဖြစ်တဲ့အခါကျရင်အမှုပညာတွေကိုအားပေးရတာလည်းပဲတွန်းအားပေးရတာလည်းပဲအားနည်းမှဆိုပါတယ်ဒါကြောင့်မလို့ဒီနှစ်မှာတော့လှုပ်ဖြစ်လိုက်ပါတယ်ကျမတို့မျောလင်းထားတာအောက်တိုဘာလောက်ပေါ့နော်နိုဝင်ဘာလောက်ကျမတို့ရာသီဥတုအေးတဲ့အချိန်မှာပေါ့နော်လှုပ်လေလှုပ်ထရှိတယ်ပေါ့အခုဒီမှာတော့အကြောင်းကြောင်းနေကြောင်းမလို့လွေဘက်မှာပဲလှုပ်ဖြစ်လိုက်တယ်နည်းနည်းတော့ပူမာဖြစ်တဲ့အတွက်ကြောင်းမလို့ fashion သမားတွေကိုလည်းပဲမြစ်တာရက်ခန့်နေပေါ့တောင်းပန်ပါတယ်လို့ဆိုတော့ဒါရုပ်ရှင်ကားကြီးဆိုလဲဒါအရင်ကောင်းတဲ့ကားကြီးပေါ့နော်ဒီဟုတ်ဒီဒီမှာဆိုတော့ဒါနောက်ဒါဒီ3နှစ်4နှစ်မှာဆိုတော့ဒါအရင်ကောင်းတဲ့ရုပ်ရှင်ကားကြီးပေါ်လာအများကြီးရှိရုံနော်ဒီ Chris အနေနဲ့ဆိုရောပေါ့ဒါကိုအနေနဲ့ဒါကိုမန်နိုင်ကားဖြစ်ဖြစ်ဒါကိုအရင်သဘောကျတဲ့ကားဖြစ်ဆိုဘယ်လိုမျိုးလေးပေါ့နည်းနည်းလားဟုတ်ကဲ့ကျွန်မဟို sensor မှာရုပ်ရှင်ကြည့်ရပါတယ်အဲဒီကြည့်ကြတဲ့အနေရောတချို့ကားတွေဟာ Academy ပြီးတဲ့နယ်လို့လည်းမြင်တာမျိုးတွေလည်းရှိပါတယ်ဟို
ဟိုရိုးရိုး traditional မျိုးဖလားတင်ဆက်ဖို့ပုံစံလေးကြောင်းရတွေရလဲပဲဟိုငကူပေါ့ရိုးရာအနေနဲ့တွေ့ခဲလာတာမျိုးတွေ့တယ်subject ဆိုတဲ့အကြောင်းအရာတွေရလဲပဲဟိုနကူပေါ့ရိုးရာအနေနဲ့တွေ့ခဲလာတာမျိုးတွေ့တယ် ကျွန်တော်အနုပညာဆိုတာကိုဝေ့လို့ပဲလေတက်လိုက်ကြလို့ရှိတာအဲ့တော့စကားတင်ဆက်မှုပုံစံတွေလည်းအနုပညာဆိုင်ရာအာတစ်စတစ်အနေနဲ့အတက်အကြာတွေရှိပါတယ်အကြာကြီးကလာတစ်ခုကိုလည်းကျွန်တော်တို့ဆက်နှစ်ကျော်ဖြတ်သန်းခဲ့ရတာဆိုတော့အခုကပြန်ပြီးတော့ပေါ်လာတယ်လို့ထင်ပါတယ်အနုပညာကတော့အနုပညာကိုပဲသစ္စာရှိတာကောင်းတယ်ပတ်စံအတွက်ကွန်မရှယ်သိပ်စံလုံးအားကြီးရင်တော့ကြာဆုံးပါပဲကျွန်မအများကြီးပြောလ
ကျမတို့မားကတ်ကိုချဲ့ပြီးတော့ပေးလိုက်တာပေါ့နော်။ဟိုမားကတ်ကပြည်ရင်းမားကတ်မှာရှိတဲ့မြန်မာစကားပြောရုပ်ရှင်တွေကိုကြည့်တယ်လို့အဲ့ဒီလိုအုပ်စုလေးတစ်ခုစုမှနေလို့မကြည့်သေးတဲ့လူကိုဆွဲဆောင်ရမယ်။ပြီးသွားလို့ရှိရင်ငါတခြားနဲ့စကားပြောတဲ့အုပ်စုလေးစီပါကျမတို့ဖြန့်ချိနိုင်အောင်ကြိုးစားရမှာဖြစ်တယ်။ရုပ်ရှင်ကတော့တောက်လျှောက်ရှိနေရမှာပဲလေ။လူမျိုးရှိနေတဲ့ရုပ်ရှင်
ရှင်ရရှိနေမယ်လို့ကျွန်မကတော့ယူသားစွာပဲယုံကြည်ပါတယ်။ကျွန်တော်အခုဒါရုပ်ရှင်နဲ့ပတ်သက်ပြီးတော့အလှည့်ပြောင်းတစ်ခုသာလုပ်ခွင့်ရမယ်ဆိုလို့ရှိရင်ဒါတတိယနေဘလို့အလှည့်ပြောင်းလို့ဒါပြောင်းလဲချင်တာမျိုးရှိတယ်။ကျွန်မဟိုရုပ်ရှင်ဟာ mainstream ဆိုတဲ့ commercial ticket စီလက်မှတ်တွေကိုရောင်းနေတဲ့အုပ်စုအုပ်စုရှိတယ်။ပြီးတော့ independent filmmakers ကိုလည်းဆိုတဲ့ art house ပေါ့အနုပညာကိုဆောင်ပေးထားတဲ့အုပ်စုအုပ်စုရှိတယ်။ဒီအုပ်စုနဲ့အုပ်စုကဘယ်လက်နဲ့ညာနဲ့လို့နှစ်ဖက်ပေါင်းမှသာလဲတလူကလုံးတို့တက်မှာဖြစ်တယ်။ဒီ concept ကိုဟိုအရှိရရှိတဲ့လူတွေလက်ခံရမှာဖြစ်ပါတယ်။ကိုယ်ရောဆောင်ရည်ကြီးရှင်နေမဲ့ပိတ်သက်တယ်လေဒီနေ့အနေနဲ့ဟုတ်တယ်ခင်ဗျာအဖွဲ့ရောက်ပြီ။ကျမတို့မြန်မာရုပ်ရှင်ဆိုတာဟိုအပင်းနေတဲ့ပိတ်သက်နဲ့ရှင်တွဲပြီးတော့ရှင်ပြန်ရတာဖြစ်ပါတယ်။အကြောင်းမလို့မျိုးဆက်အစစ်အစင်ပေါ့နော်အစင်အစင်တစ်ခုပြီးတစ်ခုကိုအပေးပါလို့ကျမတို့တိုက်တွန်းခြင်း